ချင်းလေးစားပါတော့မြို့ဝပြည်သူညီကိုမော်နာမများလုံးမဲ့မင်္ဂလာပါခင်ဗျာမြို့ဝပြည်သူများခင်ဗျာကျွန်တော်ရဲ့ update channel ဆိုရင်တော့ဖြစ်ပေါ်ပြောင်းလဲလျက်ရှိတဲ့သတင်းကဏ္ဍမျိုးစုံနဲ့အခြားဘူးသူတာဖြစ်ပေါ်ရာအစီအစဉ်ကောင်းများစွာမြို့ဝပြည်သူများအချိန်နဲ့တပြေးတည်းရှိစေဖို့အတွက်စူးစမ်းရိုက်ကူးတင်ဆက်ပေးလဲရှိပါတယ်ခင်ဗျာဒီနေ့ကဏ္ဍကြီးမျိုးစုံကျွန်းထဲမှာဆိုရင်တော့ဝါစိန်ဒီကဘာသိမ့်ပြီဆိုတဲ့ရုပ်တန်ဇလန်အတွက်ရိုက်ကူးနေပုံများဒီနေ့ဇဝင်ကန်အတွက်ရိုက်ကူးပြင်ဆင်နေပုံနဲ့တကြံဇဝင်ကန်ရိုက်ကူးနေပုံများနဲ့ပတ်သက်ပြီးတော့မြို့ဝပြည်သူများတည်ရှိစေဖို့အတွက်တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီနေ့ရိုက်တဲ့ဆက်ဝန်ခံကတော့ဝါစိန်ဒီကဘာသိမ့်ပြီဆက်လန်းတွဲပေါ့ဒါနောက်ဆုံးဆက်သိန်းကဆက်သိန်းပိုင်းပေါ့နော်အပိုင်း30အတွက်ပေါ့ကျွန်တော်ကဒီဆက်လန်းတွဲမှာဆိုရင်12လရာသီပွဲတော်တွေအကုန်လုံးတက်နေတဲ့လောက်ပေါ့ထည့်ပေးထားတယ်ကျွန်တော်တို့မြမယူရနဲ့ပတ်သက်တာလေးတွေပေါ့ဥမာထမင်းလဲထူတာတို့သတင်းကြိုးကြရင်လူကြီးမိဘတွေကတော့တာတို့နောက်တဆောင်နိုင်တို့နောက်အခုဆိုလက်တာသချံပေါ့နော်အဲ့လို12လရာသီပွဲတော်တွေနဲ့ဟိုရိုက်ရတဲ့ဇလန်းကလည်းဒီမြန်မာပြည်ကမိသားစုတွေအကြောင်းပေါ့ယောက်ျားတွေအကြောင်းမိန်းမတွေအကြောင်းနော်အထူးသဖြင့်မိန်းမတွေအကြောင်းပေါ့နော်ဒီဇလန်းနဲ့မှဆိုယွန်းယွန်းတို့ဟိုအီအီတို့အဲ့ဒီလိုမိကောင်ပေါက်14 5နှစ်အရွယ်ကနေပြီးတော့ဟိုဒေါ်ဆန်းဆန်းဝင်းတို့ဒေါ်အေးမြင့်တို့ဒီလိုဥပုပ်သတင်းသီလစောက်တီတဲ့အရွယ်ပေါ့နော်ဟိုမြန်မာလူမျိုးတွေကအဲ့ဒီအရွယ်ရောက်သွားရင်တော့သူတို့ဖျားချောင်းကန်နဲ့ဖျားရိတ်တရားရိတ်မှာနေကြတယ်ပေါ့နော်အဲခြားထဲမှာတော့ကျွန်တော်တို့ဒီဝါစိန်နေ3ယောက်ဆိုရင်တော့ဒါသားသမီးတွေနဲ့လင်ယောက်ျားတွေနဲ့စာဝန်တွေရေးအဆင်ပြေတာလည်းရှိတယ်အဆင်မပြေတာလည်းရှိတယ်အဲမြန်မာပြည်ကမိန်းမတွေဆက်ရိုက်ပေါ့အဲဆေးသွားရင်လည်းသူကချဲထိုးမယ်နှလုံးထိုးရင်လည်းထိုးမယ်ပေါ့ယောက်ျားကစမောဆွဲတဲ့မင်းငန်းနေနေတဲ့ကြားရင်လည်းနဂရော်စီသွားတာတို့ဘေရင်ဆရာစီသွားပြီးတိုက်ရိုက်ဓာတ်ဆင်လောက်တာတို့ဟိုကဘေရင်ဆရာမဆိုလည်းလိန်ကြတာပေါ့နော်ဒီမြန်မာပြည်ကမိမတွေကဓာတ်ရီအယုံကြည်ရှိတော့လေလာကြတဲ့ကွာမရကြီးအတွက်လားမရင်ငယ်အတွက်လားမရကြီးအတွက်ဆိုရင်တော့မရင်ငယ်ကိုအပြတ်ဖြုတ်ချင်လားအမြစ်ဖြုတ်ချင်တာလားဟိုမရင်ငယ်ဘက်ကလာရင်တော့ဓာတ်ခါဓာတ်ပြန်လို့ပါတော့ပေါ့ဒါမျိုးအသေးသက်ချင်လားလားအရှင်လားစီးပွားပြည့်ယုံလားအဲအဲ့ဒါအဲ့လိုအကြောင်းလေးတွေလည်းပါတယ်ဟိုတခြားနိုင်ငံမှာလည်းအရှိတောင်အာရှနိုင်ငံတွေမှာတော့ရှိရင်ရှိမှာပေါ့လေအထူးသဖြင့်တော့ကျွန်တော်တို့မြန်မာနိုင်ငံမှာရှိတတ်တဲ့ဓလေ့ဆက်ရိုက်တို့အိမ်အောင်စုတွေပေါ့ဒီလိုပဲလင်းယောက်ျားတွေအပြင်မှာအရှုပ်ရှင်းနေဖြစ်တယ်ဆိုအဲ့လိုအားကိုးရှာကြတာတို့နော်တကယ်တမ်းကျတော့ပုဂ္ဂိုလ်ကိုထိန်းသိမ်းသိမ်းသိမ်းနေတဲ့နယ်ပေါ့ဒီမှာမြန်မာပြည်ကယောက်ျားတွေကလည်းအထူးသဖြင့်ကတော့ဟိုဆွေရိုးစကားတွေရှိတယ်မလား तू ကမိမမရခင်တော့ तू ကဆက်သက်တတ်နေတူတယ်ပေါ့မဲမဲမြင်သမျှအကုန်ရမ်းသားပြီးနှလုံးတို့ထိရတို့ဆိုအကုန်လျှောက်ပြက်တာ तू ကမိမရသွားလို့အိမ်တောင်တယ်လည်းဖြစ်တော့ तू ကစနိုက်ပါနဲ့တူတယ်ပေါ့ तू ကလုံကြုံပုံစိတ်ချတဲ့နေရာမှာပုံအောင်စောင့်ဆောင်ပြီးတော့အပိုင်ချောင်းပြီးတော့မှချီကိုတထောင်နဲ့ပြည့်ရလာအဲ့တော့အဲ့ဒီခုံတိတ်ခါတွေနဲ့အဲ့ဒီလိုအကောင်ကြီးတွေဖြစ်လာပြီဆိုရင်လည်းသူတို့ကအဲ့လိုစမောဆွဲရင်သူတို့ကအဲ့လိုအပိုင်ဆောင်ပြီးစနိုက်ပါနဲ့တူတယ်သူကလုံကြုံစိတ်ချတဲ့နေရာမှာစမောဆွဲကြတာပေါ့ဗျာဒါကတော့မြန်မာပြည်မှာဖြစ်လိဖြစ်တာရှိတာပေါ့အဲ့ဒီလိုအကြောင်းလေးတွေလည်းပါတယ်ဒါအခုကတော့12လရာသီပွဲပါနေတဲ့အတွက်ဒါ73ပိုင်း73ပိုင်းမှာလည်းမိန်းမတွေကယောက်ျားတွေကိုဖတ်ပြီးတော့လာခဲ့တာတစ်ဆက်ကားလုံးမှာယောက်ျားတွေကြောင်ထိုးထားသမျှကိုခံခဲ့ရတဲ့မိန်းမတွေဟာဇတ်သိမ်းပိုင်းကြတော့မရဘူးဒါတော်လှန်ရေးပုံစံနဲ့ပါတာပေါ့ဗျာယောက်ျားတွေကိုဖတ်လွတ်လိုက်တယ်သမီးတွေနဲ့မန္တတသွားကြည့်လိုက်ပါရပြီးတော့မှသူကရေဘက်ကန်ထွက်လာတာမိန်းမ3ယောက်ပေါ့ဝါစိန်ညီ3ယောက်ပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်တို့ကရည်စရာပေါ့ပျော်စရာလေးနဲ့ကျွန်တော်တို့တိုင်ထားတာပါဆူတောင်းစကားတော့ဗမာဇလန်းတွဲလေးတွေလည်းသီးခံပြီးအပိပါလို့အဲ့ဒါလေးတော့ပြောကြင်ပါတယ်ဟိုကလာကားတို့ကိုရီးယားကားတို့အင်္ဂလိပ်ကားဇလန်းတွဲတွေလို့ပေါ့ဗမာကားကတော့နည်းနည်းအားနဲ့ချက်ကလေးတော့ရှိမှာပေါ့။ကွာငွေကြီးကြတော့သူတို့လောက်ဟိုနေမဖြစ်ဘူးလေ။အဲ့တော့ဒါတိခံပြီးဗမာဇလန်းတွဲလေးတွေလည်းအားပေးပါလို့ဒီဇ
ဒီစကားပါဝင်ဖြစ်တာတော့နမက်ကိုအရင်ဆုံးဦးရုံကြီးထွန်းလွှင့်လို့ဇာကန်လှန်လာတာပေါ့နော်ဒီလိုဇာကားလေးရှိရဲဒီထဲမှာနမက်မင်းသမီးယူလေးတယောက်အနေနဲ့အဲ့လိုပါမယ်ဆိုတော့နမက်အနေနဲ့လဲဟိုဆရာထက်တန်စာနဲ့ပါဝင်ဖြစ်ခဲ့ပါတယ်ဟုတ်နမက်ကဒီထဲမှာမင်းသမီးအရင်ဖြစ်ချင်တဲ့လူငယ်ကောင်မလေးတယောက်ပေါ့နော်အဲ့လိုမျိုးဖြစ်ပြီးတော့နောက်ဆုံးမှလဲကိုတကယ်ဖြစ်ချင်တဲ
ာနမြက်ကကားတယ်ဗမာကတချံကလေးကားတယ်ပြီးတော့ဒီစီဖြိုးကစိုးတယ်ပေါ့နော်အဲ့ဒါလေးရယ်ပြီးတော့နောက်တော့အပျော်လေးတွေရယ်အဲ့ဒါလေးတွေရိုက်တာပေါ့ဟုတ်သူကဒီဇကာမှာဟာစိမ့်နေပေါ့နော်ကဘာသိမ့်မီဇကာမျိုးဆိုစိမ့်နေရသေးဆောင်ပါလေရှင်ပြက်သူကပေါ့နော်တခုလက်မုတ်ဆိုးပုံအသက်ကြီးကြီးပေါ့နော်ကိုထက်အသက်20လောက်ကြီးတယ်ပေါ့နော်ဟိုအဲမုတ်ဆိုးပုံခလေးတယောက်ဖေးကိုလက်ထပ်ထားတယ်ပေါ့နော်ဒီကောင်းပါလေခက်ချက်ချက်ကောင်းပါလေဒီနေ့ကအမြတ်သူကဒါဇသိမ့်ပေါ့နော်တခါလုံးဇသိမ့်အပျော်လေးနဲ့တိမ့်နေတယ်နောက်အမြတ်သူကဒီဇကာနောက်ပိုင်းဇသိမ့်မှာအမြတ်သူကကိုဝင်ရှိနေပြီကွာအဲ့တော့ဘိုက်ကြီးတယ်ပေါ့ဘိုက်ကြီးတယ်ဖြစ်နေပြီဒါပေမဲ့ဟိုတခါလုံးမှာအမြတ်သူကလို့ရိုးရိုးကျွတ်ကျွတ်ယောက်ျားကိုလည်းချစ်တယ်အိမ်နောင်လည်းထိမ့်သိမ့်နေရိုးကျွတ်ကျွတ်နေလာခဲ့တဲ့မိန်းကလေးပေါ့နော်အမေဇသိမ့်မှာတော့လုံးဝယောက်ျားကိုလုံးဝတော်လှန်ပြီးတော့ဘိုက်ကြီးနဲ့ပေါ့နော်ယောက်ျားတွေမသိအောင်ဟိုရေထွက်ရေဘက်ခံထွက်တဲ့ခံပေါ့အကဲကဲတော့ဟိုကျန်အောင်ဖြစ်ပါဦးအမြတ်သူဘက်ကပေါ့နော်အမြတ်သူတို့ကအဲ့လိုပေါ့ဟာတာလေးတိုးဆောင်လာတဲ့ခါကျနည်းနည်းတော့အခက်ခဲဖြစ်တယ်။ခါကြရင်ပေါ့နော်ကိုတိထားတာတမျိုးပေါ့နော်ဒရိုက်တာရဲ့အာယုံစိတ်ထဲမှာရှိတာတမျိုးကိုကလွဲနေတာပေါ့ဘာကိုကတော့မတိမတက်ဖက်နဲ့ရမ်းလုံနေရတာ။ဟိုခါကျတော့ပြောရရင်ဒီစကားဟာတာကပေါ့နော်ဦးညီဟာတာကဆိုတဲ့ခါကျတော့အမြတ်သူတို့နည်းနည်းတော့အခက်ခဲဖြစ်တယ်အမြတ်သူကစကားပြောတအားမြန်တယ်အပေါ်စကားကိုထိမ့်ထိမ့်ပြီးပြောနေတဲ့ခါကျစကားတွေကဆွဆွဲနေလေးလေးကြီးဖြစ်နေတာပေါ့နော်အဲ့တော့ဟာတာမှာအဲ့လိုလို့မရအောင်ဟာတာမှာစကားကတိကျရတယ်သူ့ရဲ့ flow တွေတုံနေရှိတယ်ပေါ့နော်မျက်နှာပေးတွေရှိတယ်ပြောတော့တခါကျအဲ့လိုရင်းကိုမရောက်တဲ့ဟာလေးတော့ဖြစ်တယ်ပေါ့နော်ဟိုပြောရတော့ဒီကမှအမြတ်သူကပြောရတော့နည်းနည်းဟိုပေါ့နော်အခက်ခဲရှိတယ်နောက်အမြတ်သူနောက်ကိုနဲ့တွေ့ရတဲ့အတာတွေကလည်းတကယ်ဝိုင်းရင်တရုပ်ဆောင်ကြီးတွေပေါ့နော်မတ်မျိုးတနာထုံးတို့မအားကိုဦးမင်းဦးလို့ဆိုတာတကယ်ကိုပေါ့နော် idea ကောင်းတဲ့အတာကောင်းနေဆိုတဲ့ခါကျတော့မြတ်တော်ချားတယ်မှာနည်းနည်းတော့ကိုယ့်အတွက်အခက်ခဲရှိတာပေါ့ဆိုတော့ကိုကမလိုက်နိုင်ပါဆိုတော့အတင်းစူးစမ်းတဲ့ခါကျတော့ဟိုစူးစမ်းခြင်းနဲ့စိတ် slow ပြီးတော့ခါကျ over ဖြစ်ဖြစ်သွားတာပေါ့နော်အဲ့လိုနည်းနည်းပါတော့ရှိတော့ဦးညီကတော့ထိမ့်ပေးပါလားဟုတ်ကဲ့ပါဝင်ပြခဲ့လဲဆိုတာကတော့ပြောမယ်ဆိုလို့ရှင်ဒွဲဘက်ဒရိုက်တာဩဝတာပေါ့ဩဝတာနဲ့ဥညီရဲ့ဒါတွေပေါ့ဩဝတာဆိုတာအဲသူကနေမှဥစော်ဝင်နိုင်ကိုဒီမင်းဦးရဲ့တငယ်ချင်းနေရာပေါ့ဥမျိုးလွင်အဲ့နေရာကိုပါဝင်တေးဆောင်ခိုင်းပါလေအဲ့နေရာကိုအဲ့နေရာလေးကိုပါဝင်ခိုင်းတဲ့အတွက်အဲ့နေရာကိုတေးဆောင်ရတယ်ပေါ့ကာရက်တာကတော့အသိဟိုလိုထူးထူးခြားခြားကြီးတော့မရှိပါဘူးကိုမင်းဦးရဲ့တငယ်ချင်းနည်းနည်းစော်ရှုပ်တယ်အဲစော်ရှုပ်တယ်အဲ့လိုဆော်ရှုပ်တဲ့ကာရိုက်တာလေးနဲ့သွားရတာပေါ့နော်အပျော်ပါပဲဒီနေ့ဇက်ဝင်ကားကတော့ဒါဒီနေ့ဇက်ကားထဲမှာပါတဲ့တကြံပေါ့နော်တကြံကြတဲ့အခန်းလေးပေါ့ pre-ending ending ပေါ့အဲအဲ့ဒီအခန်းလေးမှာဒါလူဆုံးပေါ့နော်အဲ့ဒါအဆုံးအကုန်လုံးအပျော်လေးပေါ့တကြံရေပက်ခံထွက်ကြတယ်ရေပက်ကြတယ်ဟုတ်လားမိသားစုလည်းအားလုံးပေါ့အဲ့ဒါအပျော်လေးပါပဲစကားတော့ဟာပေါ့ကျွန်တော်တို့ဒီဇက်ပုတ်တွေတော်များများဟာ daily တွေပါတာ daily တွေပါမယ်အခုဒီကြံစင်းရကြတော့ဒါချက်ကားတွေလိုရဆိုတော့ကျွန်တော်အခုညီတောင်းလာကျွန်တော်ချက်ကားတွေငှားပေးထားတာပါဒါမှာနောက်ကျွန်တော်ရဲ့ဟိုတငယ်ချင်းကားတွေအဲ့ pick up တွေဟိုဟာတွေပေါ့ Suzuki pick up တွေပါတယ်အဲ့ချက်ကားတွေကငှားပေးထားတယ်ကျွန်တော်အဲ့ကြံစင်းမှာကျွန်တော်မပါသေးဘူးကျွန်တော်ကဒီပြင်နေရာကျွန်မပါမှာပေါ့အဲ့ဒါမဲ့ဒီမှာဒီကားတွေပါနေတော့ကျွန်တော်လိုက်ပြီးတော့ဟိုစီစဉ်ပေးရတာပေါ့ဒီကားတွေမောင်းမဲ့လူတွေပါတယ်ဟိုနောက် pick up မောင်းမဲ့လူတွေကားငှားပေးထားတာစကိုင်းလိုက်ကိုကြည့်ရှုအားပေးနေပိသက်ရာဒီဝါစိမ့်ညီကဘာသိမ့်ညီဆိုရဲဇလန်တွဲယူလဲအားပေးပါလို့နောက်ကျွန်တော်ရိုက်ထားတဲ့ရုပ်ရှင်ကားတွေလဲအားပေးပါအောင်လို့ဒီဇလန်ကဟိုဆက်ကျော်တက်တေးဥဆောင်ကလေးလည်းမဟုတ်လူကြီးလည်းမဟုတ်ပဲဆက်ကျော်တက်တေးဥဆောင်တယောက်ပါပဲเนาะပြီးတော့သူ့နေရာအရေးကြီးရဲ့လောက်ွက်လည်းရှိရဆိုပြီးတော့ဦးညီရကန်းဆန်းနေပြီးတော့အားကြောင့်ဇလန်ဖက်ပြီးတော့မေရောတမျောကြိုက်လို့ပြီးတော့အเจ้าကိုလည်းမထိခိုက်ဘူးဆိုတော့ဇလန်တွေဖြစ်ပေမဲ့လည်းအเจ้าကိုမထိခိုက်ဘူးအเจ้าအားရဲ့ဒီမှာရိုက်ပေးမယ်ဆိုလို့ပါဝင်ပြီးခဲ့ပါဟုတ်အဲ့ဒါတော့ဒီကကတော်တော်လေးမြန်မာ
ယိုးရံနဲ့ပတ်သက်တဲ့ပွဲတော်လေးတော်တော်များပါတယ်ပြီးတော့တချင်လည်းပါပေါ့နော်ဒါကတော့စက်တိန်ခံမှာအပြစ်မှားတချင်မပြောတတ်ဘူးဆိုပေမဲ့လည်းအခုတော့တကယ်ပြောဖို့ကောင်းတယ်ဟုတ်အခက်ခဲထူးခြားမရှိပါဘူးဘာလို့လဲဆိုတော့တမီးအပြင်ကပုံစံနဲ့တိတ်မကွာဘူးဆိုတော့လေတမီးကအပြင်မှာ၈တန်းဒီကားရဲ့မှာじゃ၉တန်းရွယ်ဆိုတော့အပြင်လိုပဲနီးနီးဆက်ဆက်နဲ့ဆက်ညုံတေချာဖတ်ထားတဲ့အတွက်ရရအဆင်ပြေပါတယ်စိတ်ချမ်းသာကိုချမ်းမာကြပါစေလို့နောက်ပြီးအခုတချင်နဲ့ပတ်သက်ပြီးတော့အင်တာဗျူးလုပ်တယ်ဆိုတော့တကယ်တချင်အစ်စ်ရောက်လာတဲ့အခါမှာလည်းအားလုံးစိတ်ချမ်းသာကိုချမ်းမာစွာနဲ့နှစ်သက်ကိုကျေးဇူးနိုင်ကြပါစေလို့ဆုတောင်းပေးပါရှင်ဒီတော့ပြည်သူများခင်ဗျာကျွန်တော်ရယူတင်ဆက်ပေးခဲ့တာဆိုရင်တော့ဝါစိန်ဒီကဘာသိမ့်မီဆိုတဲ့ရုပ်တံဇလန်းသွဲရဲ့ကျန်ဆုံးဝင်ခန်းများရယူနေပုံများကိုရယူတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းဒီလိုစီစဉ်ကောင်းများစွာကိုရယူတင်ဆက်ပေးတော့မှာမို့မြို့ပြည်သူများအားလုံးဆောင်မြော်ကြည့်ရှုအားပေးကြပါဦးခင်ဗျာကြည့်ရှုအားပေးနေမြို့ပြည်သူညီကိုမောင်နှမများအားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာမြို့ပြည်သူများအားလုံးကိုအထူးဝင်ကျေးဇူးတင်ရှိပါတယ်ခင်ဗျာ